အားလုံးဝေမင်္ဂလာပါကျွန်တော်ဒီနေ့ဗလော့လေးဖန်တီးပြလာကျွန်တော်ဒီစပိန်လေးဒီစီရှောင်းနေပါတယ်ဒီစပိန်လေးကကျွန်ရေစပိန်လေးဖြစ်ပါတယ်သူကတော့ဒီစပိန်ကိုမစီးတာကြာပြီးပေါ့နော်အခုမှသူပြန်စီးမယ်ဆိုတော့ကျွန်တော်ဒီလိုအပ်တဲ့ဆာဗစ်လေးတွေနည်းနည်းပြုလုပ်ပေးမှာဖြစ်ပါတယ်အဲဒီနေ့ဗလော့လေးကတော့ဗီဂန်အိုက်တော့ရည်ရတာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ဒီနေ့လ
ဒီနေ့ကျွန်တော်တို့ရဲ့ဒီပိုက်ဆာဗစ်ဖလော့ပြဖြစ်ပါတယ်။ကဲအားလုံးအစဉ်သဖြင့်စားလိုက်ကြရအောင်။ ဒီအခုဆုံးဖြုတ်လိုက်ပြီပေါ့နော်ဆုံနှဲမှာတော့စီလုံးဝမရှိဘူးဒီတန်ကြီးတွေလိုက်နေတယ်ပေါ့နော်အဲကျွန်တော်တို့ကအခုမားတာကတော့မစီးဘူးတော့ဘူးဆိုလို့ရှိရင်အဲကျွန်တော်တို့ဒီ ကျွန်တော်တန်ကြီးတွေဖြစ်ပြောင်းသွားတယ်လေပေါ့နော်အဲအဲ့တော့အခုကမစီးတော့လို့ရည်ရွယ်ဆိုရင်အဲဆာဗင်စင်လေးကိုတေးချာလေးလုပ်ပြီးတော့မှအဲတင်းစီထားဖို့ကျွန်တော်ကအကြံပေးချင်ပါတယ်ကျွန်တော်ဂီယာဆက်ဖြုတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်အရေးကြီးတာဒီလိုဟာမျိုးလုပ်မယ်ဒီလိုဒီလိုတူးစလေးလုပ်ပါတော့နော်တော်ရင်ဒီဘက်လုပ်ပါမယ်အဲ့တော့ဒီသုံးမျိုးရှိတယ်ဆိုလို့ရှိရင်တော့ကျွန်တော
Thank you.
ဲ့ချိန်ဟာစီလဲနေရှိသေးတယ်ဟိုကြည့်ရတာအဆင်နဲ့ပြည်သေးတယ်ဆိုတော့ကျွန်တော်ဟိုအများကြီးဖြုတ်ပြီးတော့အဲ့လို cleaning လုပ်တာတွေပိုင်းမလုပ်တော့ဘူးဗောနော်လုံးဆရာမလုပ်ဘူးဗောနော်အဲ့တော့ကျွန်တော်ဒီရဲကိုအဲကျွန်တော်ဒီ chain cleaning ဆေးရည်ထည့်မယ်အဲတကယ်လို့ chain cleaning ဆေးရည်မရှိဘူးဆိုလို့ရှိရင်တော့ chain cleaner မရှိဘူးဆိုလို့ရှိရင်တော့အဲဒီဆက်ပြမဟုတ်ဘူးလို့ပါအောင်လည်းအဲ့လိုမျိုးထည့်ပြီးတော့လည်းဆေးလို့ရတယ်အပြင် manual ဆေးမဲ့ဆိုတက်စီလို့ပါအောင်လည်းအဲ့လိုဖြုတ်ပြီးဆေးလို့ရတယ်ဗောနော်ကျွန်တော် clean လုပ်ပြီးclean လုပ်ပြီးလို့အချောက်ခံပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်စီနည်းနည်းပြန်ထည့်ဖို့လိုပါလိမ့်မယ်ဒီထည့်တဲ့ခါမှာလည်းအများကြီးရွှဲနေအောင်ထည့်တာမျိုးမဟုတ်ဘဲနဲ့ဒီ acid ကလေးတစ်ခုချင်းစီကိုကျွန်တော်စနစ်တကျလေးနဲ့လက်စက်ချင်းညီထည့်ဖို့ကျွန်တော်လိုပါလိမ့်မယ်ကျွန်တော်ဒီသူ့ရဲ့ break တွေကမတုံးနိုင်ကြတော့အဆင်မပြေလောက်ဦးထင်တာဗောနော်ဒါပေမဲ့ဒီတက်ပြီးတော့ပြန်ပြီးတော့စမ်းကြည့်လိုက်တဲ့အချိန်မှာတော်တော်တင်းတင်းရင်းနဲ့တော့အဆင်ပြေနေသေးတာတွေ့ရတယ်ဗောနော်အဲ့တော့ကျွန်တော်ဒီ break ကိုတော့ service မဝင်တော့ဘူးအဲဒီ break ရဲ့ service ဝင်အကြောင်းကိုတော့ကျွန်တော်ဆောင်းရရှောင်းရလေးတွေကိုနောက်ထပ် video မှာအဲပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ service လုပ်တဲ့ video လေးကအောင်မြင်စွာနဲ့ပြီးဆုံးသွားပါပြီကျွန်တော်ရဲ့ fan တွေအားလုံးလည်းဒီ video လေးကိုကြည့်ပြီးတော့ ToolBox တစ်ခုရှိတာနဲ့ကိုယ့်ရဲ့ service လေးတွေကိုအဆင်ပြေချုံးမေးစွာနဲ့မြင်ဆင်နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးပါတယ်ကျွန်တော်နောက်ထပ်စိတ်ဝင်စားစရာ knowledge sharing video နဲ့တူပြန်လာပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်တွေ့ကြတော့ပါ